ဂျပန်စံချိန်စံညွန့်နဲ့ယထာလန်းကိုပြုပြင်ထားတာကြောင့်ရေခွက်တင်ထားရင်တော့မဖိတ်တာလို့ရန်ကုန်မြို့ပတ်ယထာလန်းအစစ်မြင့်တင်ရေးစီမံကိန်းမန်နေဂျာကပြောဆိုလိုက်ပါတယ်။ပြည်ဖြိုးကျော်ကပြောပို့ထားပါတယ်ခင်ဗျာ။တနာယီကိုကီလို60နှုန်းနဲ့မောင်းနှင်နေတဲ့မြေယထာမှာရေပြည့်ဖြည့်ထားတဲ့ဖန်ခွက်မဖိတ်တာဟာဂျပန်နည်းပညာနဲ့ယထာလန်းပိုင်းအစစ်မြင့်တင်ထားတာကြောင့်ဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့လက်ရှိမှာတန်လန်းကိုစစ်ဆေးနေစေဖြစ်ပြီးတော့အင်းစိန်တင်းငုံလမ်းပိုင်းမှာတခြားစစ်ဆေးရမယ့်စစ်ဆေးချက်တွေကျန်နေသေးတာကြောင့်တင်နာအောင်ထားတဲ့ကုမ္ပဏီဟာလုပ်ငန်းဆက်လက်ဆောင်ရွက်နေသေးပဲလို့ပြောပါတယ်။မြန်မာမီးထားအနေနဲ့ကလက်ရှိအသုံးပြုနေတဲ့ဟိုအိန္ဒိယစတန်ဒတ်ရှိတယ်။အိန္ဒိယစတန်ဒတ်ကိုကျွန်တော်တို့ကအိန္ဒိယစတန်ဒတ်အတိုင်းပြည့်ပြင်ထားတဲ့ယထာလန်းကနေပြီးတော့လက်ရှိ speed အတိုင်းပေါ့လက်ရှိယထာနဲ့အဆင်ပြေအောင်ပြည့်ပြင်ထားတဲ့ယထာလန်းကနေပြီးတော့ကျွန်တော်တို့ကဂျပန်စတန်ဒတ်နဲ့အခုဖြစ်လာမဲ့ယထာသစ်တွေပေါ်မှာပြေးလာမဲ့ညင်မိုင်းတို့တိုးလာမဲ့မိုင်းတို့ပေါ်မှာတည်ပြီးတော့ဂျပန်ရဲ့စတန်ဒတ်အတိုင်းပြည့်ပြည့်မှုအတိုင်းကိုကျွန်တော်တို့ကလိုအပ်တဲ့အချက်တွေကိုထည့်သွင်းပြီးတော့တင်နာခေါ်ယူဆောင်ရွက်တာပေါ့ဒီဇင်ဘာလ21ရက်နေ့ကစတင်ပြီးတော့ရန်ကုန်မြို့ဘက်ယထာလမ်းမိုင်းတွေအဆင့်မြင့်တင်နေတာကြောင့်ယထာချိန်တွေပြောင်းလဲထားပါတယ်ကြိုက်ကလဲဘူရာနဲ့ပရက်စိတ်ကုန်းဘူရာအကြားကိုတော့ယထာပြေးဆွဲမှုရပ်တန့်ထားပါတယ်ယထာမပြေးတဲ့ခီးစဉ်တွေအတွက်YBS ကားတွေစီစဉ်ပေးထားတယ်လို့သွာလာရေးတာဝန်ခံကပြောပါတယ်။လက်ရှိကကျွန်တော်တို့ကအင်းစိန်နဲ့ကြည်မြင်တဲ့လမ်းမိုင်းကိုတော့၄လမှန်းထားတာပါနော်၄လမှန်းထားတယ်။နောက်တင်းကုန်းချက်ကလေးလမ်းမိုင်းကိုလည်း၄လမှန်းထားတာပါနော်၄လမှန်းထားပြီးချက်ကလေးနဲ့ပြုစိတ်ကုန်းကြားကိုတော့လမ်းနလမ်းလုံးပိတ်မဲ့နေရကိုတော့၆လလောက်မှန်းထားတာ။ရန်ကုန်မြို့ဘက်ယထာလန်းစီမံကိန်းအစီအမြင့်တွေမှုဟာ2019ခုနှစ်မိုးမကြမီဧပြီလအတွင်းမှာပြီးစီးမယ်လို့မြမမီယထာကခံမှန်းထားပါတယ်။မြို့ဘက်ယထာလမ်းမိုင်းနေအစီအမြင့်တွေမှုဟာတန်လန်းဘူရာပလက်ဖောင်းတွေပါဝင်ဂျပန်နိုင်ငံထုတ်အဲယာကွန်ယထာတွဲတစ်တွေလည်းပါဝင်ပါတယ်။ရန်ကုန်မြို့ဘက်ယထာကိုနေစဉ်ခီးတဲ့ပြင်းမြ9000လောက်စီးနင်းနေတယ်လို့မြမမီယထာကပြောပါတယ်။ကျွန်တော်ပြည်ဖြိုးကျော်ပါခင်ဗျာ။